မြန်မာငွေသိန်းရှိုံနဲ့ထိုင်းမှာဆိုင်ကယ်ပေးပိုက်တွေကိုစီးလို့ရတယ်တကယ်ပြောတာနော်မယုံမရှိနဲ့အများကြီးပေးဝယ်ကြမလို့ကြိုက်တဲ့ဘိုက်ကိုစီးလို့ရတယ်အဲ့တော့ကျွန်တော်မြန်မာနိုင်ငံကနေစထွက်သွားပြီဆော့စီမော်နီပဲအော်ကျွန်တော်လေရင်ကြောက်တက်တယ်ဗျာအဲ့တော့လေရင်ပြက်ကြတာအများကြီးကြည့်တယ်ခုရောက်ပြီပေါ့အဓိကဗျာဒီမှာလို့ပတ်စံကိုစီးကျင်တဲ့ဘိုက်ကိုပတ်စံအများကြီးသုံးစရာမလိုဘူးသိရမလားโอเคအခုကတော့မော်တော်ဆိုင်ကယ်သွားငှားနေရတာမော်တော်ဆိုင်ကယ်ကိုဒီတက်စီကားနဲ့ဆိုရင်နည်းနည်းစီထောင်းတော့တရက်ကိုမော်တော်ဆိုင်ငှားကဘတ်900လောက်ပဲဆိုကျွန်တော်တို့ကဒီဘန်ကောက်ကိုအနှံ့ပတ်မှာပဲညီကိုညောရောက်ချင်မှာကျွန်တော်ဘတ်စပါလေးငှားစီးရတယ်ဗျဘတ်200ပဲပေးရတယ်ပေါ့မြန်မာငွေ3000လောက်ပဲပေးရတယ်တရက်လုံး24နာရီကိုကြိုက်တဲ့နေရာတော့စောင်းမိုက်အဲ့ပါပဲအဲ့တော့ပြောရင်ဗျဟန်ကောင်နဲ့ရှင်ကိုလည်းစောင်းချောနေအဲ့ဘယ်လိုအော်ကျုံမော်တော်ဆိုင်ရဆိုင်နေရဗျာဒီမှာဒီပိုးစရမ်းများတယ်โอเคဒီမှာဆက်တွေ့ရပါပြီးတော့လမ်းရှင်းရှင်းနဲ့ဆိုင်ငယ်ကြီးစီချင်းတော့ကျွန်တော်ပတ်တရားကိုသွားလိုက်တယ်တိုင်ရတော်မိုက်ဆိုင်ငယ်မှာငားခင်မှာဆိုင်ငယ်မှာ AR တွေပါတယ်ရှိတယ်ဆိုတော့ကိုကအရင်စစ်ကြတယ်ပေါ့ပုံရပိတ်ရတယ်ဒါမှကိုပြန်အပ်တဲ့ချိန်ကျရင်မရောရမှာပေါ့အဲ့တော့ passport ကိုပေးခဲ့တယ် deposit 3000ပေါ့ပတ်3000ပေးရတယ်အဲ့တော့ပတ်ချလိုက်ကြည့်ဗျာပွန်စင်အနာစာတွေဗီဒီယိုရိုက်ထားလိုက်ငားစီရတာဆိုတော့ဗျာတင်မှာကိုပစ္စည်းမဟုတ်တဲ့အခါကျတော့စိတ်ထဲမှာရင်ထိတ်တဲ့ဖြစ်မနေဘူးပေါ့စီးလို့ရမ်းမိုက်တယ်ဗျာပေါ့ပါရှိရ pressure ကင်းတယ်ပေါ့ကျွန်တော်ကတော့နှက်အောင်ဒါပတ်စီလိုက်တယ်မြန်မာငွေမှာ3သိန်းပဲကျတယ်3သိန်းစွန်းနေပေါ့ဗျာဘတ်1000ဆိုတော့ဒီပတ်တရားအနှံ့ကိုကျွန်တော်သွားလိုက်တယ်စီးလို့လည်းရမ်းကောင်းပါတယ်အတန်အလားမိုက်တယ် SC project နဲ့ဆိုတော့ပြီးတော့ဗျာတင်မလားဒီပေါ့ပယ်မောင်းညာမောင်းနိုင်ငံကွဲတော့ဒါ used to ဖြစ်အောင်တော့နည်းနည်းကျွန်တော်က used to ဖြစ်ပါတယ်စီးနေကြဆိုတော့ဘယ်လိုပဲဖြစ်ရမ်းမိုက်တယ်ဥပမာဗျာမြန်မာနိုင်ငံမှာဆိုင်ငယ်ဘိန်းကြီးစီးတဲ့ဘဲတွေရှိရင်ကိုနဲ့မခင်တာကြီးငါးပါအောင်ခဏလောက်စီးကျင်လို့ဆိုရင်ဘယ်သူကပတ်စံသိန်းနဲ့ငါးပါလဲတဲ့မှာမင်းတို့ကောင်ရောနိုင်လို့လားဘာညာအဲ့ကွက်တွေလာမှာအဲ့တော့အဲ့လိုမျိုးမဖြစ်ရသေးအောင်ဒီမှာစီဗီယာ650မဟုတ်ဘူးเนาะအကုန်ဒူကာဒီဇဲဒန်အကုန်လုံးကြိုက်တဲ့ဘိန်းအကုန်ငါးစီးလို့ရတယ်ဈေးကသိန်းခွဲအဲ့ဝင်းကျင်ပဲအေးစေးပဲကျွန်တော်ကသဘောကျတယ်ဗျာမဝယ်ရဘဲနဲ့အရသာကိုခံစားခွင့်ရသဘောကျတယ်အရသာလေးလိုက်ခံစားတာပေါ့ဒီကဘန်ကောက်ဒီဇိုင်းပတရားလမ်းရှင်းတော့ပိုးပြီးစီကောင်းတယ်ပေါ့စိတ်ကြဖြုတ်လို့ရတယ်ဗျာမျိုးပြင်ထွက်ပြီးဖြုတ်တယ်ဒါညာဘက်လည်းကျွန်တော်နောက် night out ထွက်လိုက်သေးရဲ့ပေါ့ညာဘက်ညတနား2နာရီလောက်မှကျွန်တော်ပြန်လာတာဗျာအဲ့လိုပတ်ပြီးတော့စီးနေရလို့မျိုးဒီကတော့ဆိုင်ငယ်စီးကျွန်တော်သွားတာဗျာဒါပါပဲမိတ်ဆွေတို့လမ်းညွှန်တာပါပတ်စံအများကြီးမတုံနဲ့ပေးပိုက်တွေစီးပြီโอเค